မြန်မာနိုင်ငံတိုင်းနယ်ပြည်နယ်အသီးသီးကစကိတ်စီးဝါဒနာရှင်တွေအတွက်လာမယ့်ဒီဇင်ဘာကျရင်စကိတ်စီးပြိုင်ပွဲကိုကျင်းပဖို့ရှိပါတယ်။နိုဝင်ဘာ9ရက်နေ့မှာတော့မြောက်လာက Riot Skate ကွင်းမှာအချို့အနေနဲ့ဆလတ်လုံစကိတ်စီးနေကိုကျင်းပခဲ့ပါတယ်။အမှတ်ပေးစနစ်နဲ့ကစားဟန်မှာတော့ကျွမ်းကျင်တဲ့ပြိုင်ပွဲဝင်15ယောက်ကမြန်မာပြည်မှာပထမဆုံးမိတ်ဆက်ပြတာခဲ့ပြီးရန်ကုန်မန္တလေးနဲ့လာရှိစတဲ့အနေနဲ့ရရက်ကစကိတ်စီးဝါဒနာရှင်တွေဝင်ရောက်ကစားခဲ့ပါတယ်။တနိုင်ငံလုံးစကိတ်စီးနေကြပေမဲ့အခေါ်ပြောမသိသေးသူနဲ့နိစနစ်ကြကြဒဏ်ရာမြင့်အောင်စီးနေနိုင်မှုရည်ရွယ်ချက်နဲ့မြန်မာနိုင်ငံစကိတ်စီးတင်ကကြီးမှုကျင်းပတာဖြစ်ပြီးဒီဇင်ဘာပြိုင်ပွဲကြရင်ကစားနည်း5မျိုးထည့်သွင်းသွားမယ်လို့ကိုလွင်လက်ကပြောပါရယ်တနိုင်ငံလုံးမှာရှိရဒီကစားနည်းကိုကစားနေပေမဲ့နာမည်အခေါ်ပြောမသိတဲ့လူတွေနဲ့နောက်ပြီးတော့နိစနစ်မသိတဲ့ကလေးတွေနောက်တစ်ခုကဘလို့စကိတ်အားကစားနည်းကိုနိစနစ်ကြကြဒဏ်ရာမရကောင်းမကွဲပဲနဲ့ဘလို့ကစားရမလဲဆိုတာကိုသိအောင်လို့ကျွန်တော်တို့ကဒီမှာလာပြီးတော့ရှင်းပြပြီးတော့ educate လုပ်တဲ့ပြိုင်ပွဲလေးတစ်ခုဖြစ်ပါတယ်။ skate ski ကျွမ်းကျင်တဲ့73နှစ်အောင်ကလေးတွေနဲ့လူငယ်အမျိုးသားအမျိုးသမီးတွေကစားနည်း5မျိုးထဲမှာပြန်မော်ရှောင်းခုံပေါက်ကျွန်းထိုးကစားနည်းတွေကိုဒီဇင်ဘာ29နဲ့28ရက်နေ့မှာဝင်ကြီးခါမင်းနဲ့မန္တလေး skate ကွင်းမှာကျင်းပသွားမှာဖြစ်ပါတယ်။အကျိုးကျင်းပတဲ့မြောက်ကလာပါကွင်းပြိုင်ပွဲမှာတော့စီနီယာဂျူနီယာပထမနဲ့ဒုတိယအကောင်းဆုံးစုနဲ့ဆလတ်လုံအကောင်းဆုံးစုတွေကိုရွေးချယ်ချီးမြှင့်ခဲ့ပါတယ်။ဂျူနီယာပထမစုနဲ့ဆလတ်လုံပထမစုနှစ်ခုကိုစွတ်ခူးခဲ့သူကတော့အသက်7နှစ်အရွယ်ကလေးကစကိတ်စီးလေ့ကျင့်ခဲ့တဲ့မြောက်ကလာပါက12နှစ်အရွယ်လင်းတန်ဝင်းပဲဖြစ်ပါတယ်။သုံးနာနေစပြီးတော့သူများစီရောက်လာပါတော့ကိုလည်းရမ်းကြည့်နေတာ။ဒါပြလို့လဲဆိုတော့ဒါသူ့ကိုလေ့ကျင့်လာတာလေ။အခုလိုပထမရတယ်ဆိုတော့နောက်တစ်ခါလည်းပထမရအောင်ပေါင်းလို့ရှိရတော့မယ်လို့ပြောကြတယ်